န္တလေးသราวပြည်ပြည်ဆိုင်ရာလေဆိပ်ကိုဆင်းသက်တဲ့အချိန်မှာရှေ့ပင်းထုတ်မရပဲမတော်တဆမှုဖြစ်ပွားခဲ့တဲ့ MNA လေရင်ကိုအသေးစိတ်စုံစမ်းစစ်ဆေးဖို့အာမခံကော်မတီနဲ့လေရင်ထုတ်လုပ်တဲ့ကော်မတီကတာဝန်ရှိတဲ့သူတွေရောက်ရှိနေပြီလို့မြန်မာမျိုးသားလေကြောင်းလိုင်းက CEO ကပ္ပတိန်တန်းထွန်းကပြောပါတယ်။လေရင်ထုတ်လုပ်တဲ့ဘရာဇီးနိုင်ငံအခြေစိုက်ကော်မတီအပြင်ဖိလစ်ပိုင်နိုင်ငံကလေရင်ပြုပြင်တဲ့ကော်မတီတို့ကတာဝန်ရှိတဲ့သူတွေကစစ်ဆေးမှုတွေပြုလုပ်ဖို့မြန်မာနိုင်ငံကိုရောက်ရှိနေတာပါ။ဒီမလေးကတော့ကျွန်တော်တို့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒီလေမြထုတ်ထုတ်တဲ့ဒီ Emperor Prazi Company ကိုဝင်ရောက်နေကြတယ်ကျွန်တော်ကလည်းပြောပြတယ်ပြီးတော့ပါပြောတာကျွန်တော်ဖြစ်စဉ်နဲ့ပါကျွန်တော်ဒီလေထုတ်ပြတယ်တော့လည်းဒီစုံစမ်းစစ်ရေးကိုဖွင့်ထားတော့ကျွန်တော်ကလည်းစုံစမ်းပြီးတော့ကျွန်တော်ထုတ်ပြတယ်ဒါအပြင်မှာလေရင်အာမခံကော်မတီနဲ့လေရင်စစ်ဆေးမှတ်ကော်မတီတို့ရောက်ရှိနေပြီးစုံစမ်းစစ်ဆေးသွေးရှိချက်တွေကိုထုတ်ပြန်ပေးသွားမယ်လို့လည်းသိရပါတယ်လေရင်ဒဇင်းရဲ့တတန်ကိုအများဆုံး20အထိမြန်မာနိုင်ငံမှာဖြည့်ဆွဲအသုံးပြုခွင့်ပြုထားပြီးတော့လက်ရှိမတော်တဆမှုဖြစ်ပွားခဲ့တဲ့လေရင်ဟာအသုံးပြုတတန်10နှစ်လောက်ရှိပြီလဲဖြစ်ပါတယ်။အဲ့ဒီလေရင်ကိုပြန်ပြီးတော့အသုံးပြုနိုင်ဖို့လေရင်ပြင်ဆင်ပေးတဲ့ကော်မတီအပေါ်သာမူတည်ပြီးတော့ပြန်လည်ပြည့်ဆွဲနိုင်မယ့်အချိန်ကိုတော့ခံမနိုင်ခြင်းမရှိသေးဘူးလို့လည်းသိရပါတယ်။ဟုတ်ကဲ့ဟိုဒီမဲ့ဒီဖိုလိုတဲ့ကော်မတီနဲ့ဖြစ်သေးဖြစ်စီဘွယ်အင်ဂျင်နီယာတို့ဘိုးဘောပေါ့လက်ရှိအချိန်မှာမြန်မာအမျိုးသားလေကြောင်းလိုင်းမှာလေရင်18စီးလောက်ရှိပြီးတော့လေရင်အများစုကတော့6နှစ်လောက်ထိအသုံးပြုထားတဲ့လေရင်တွေဖြစ်ပါတယ်။ပြီးခဲ့တဲ့မေစနေရံတွေကမန္တလေးသရာဦးပြည်ပဆိုင်ရာလေဆိပ်မှာမြန်မာအမျိုးသားလေကြောင်းလိုင်း MNA လေရင်ခီးစဉ်အမှတ် UB103 ဆင်းသက်တဲ့အခါမှာရှေ့ဘင်းချမရပဲလေရင်ဦးကောင်းပိုင်းဆိုင်အနေထားနဲ့ဆင်းသက်ခဲ့ရမှုဖြစ်ပွားခဲ့တာပါ။လေရင်ဘိန်းအပုံမှန်အားဖြင့်ဒေါင်းလိုက်နေတာရှိရမှာဖြစ်ပြီးတော့ဖြစ်ပွားချိန်ကကလန့်အနေထားဖြစ်ပေါ်နေခဲ့တယ်လို့လည်းသိရပါတယ်။လေရင်ဘိန်းချမရတာကြောင့်အရေးပေါ်လုံထုံးလုံနည်းတွေအရလေရင်မူးကလေရင်စီကိုအောင်ပြန်တန်းပြီးမှဥကောင်းဆိုင်အနေထားနဲ့ရအောင်ဆင်းသက်နိုင်ခဲ့တာပါ။လေရင်မောင်းနေခဲ့တဲ့ကပ္ပတိန်မြတ်မိုးအောင်ဟာ2019ခုနှစ်ကမြန်မာအမျိုးသားလေကြောင်းလိုင်းခီးစဉ်အမှတ် UB202 စစ်တွေရန်ကုန်လေရင်ခီးစဉ်မှာလဲလေယိုစိတ်မှုဖြစ်ပွားခဲ့ပေမဲ့အောင်မြင်စွာဆင်းသက်နိုင်ခဲ့တဲ့သူတယောက်ဖြစ်ပါတယ်။ကျွန်တော်တရင်တော့ဆိုသူအောင်ပါ။